จริงเลยเป็นเลยอาชีพมาพูดเนี่ยอาชีพมาดูอ๋อใหญ่ใหญ่วันนี้สวยใหญ่มาม่าทากอบีไรชิ่งพี่ยศเช้าหน่อยไหมเนาะเช้าเนาะเช้าไหมมิ้นแช่เจ้มาม่าอีนั่นแม่ขอบีมาเจสุนยาอีจะมาเลยเย่กูกูเจสุจะมาเลยอัดเมียเชลูมียาไม่มาม่าอีเบรเชียละเพลนะมาม่าอีเบรเชลูมียาเขาเด็กมาม่าอ๋อยายนี่ถ้าพิชกูเชลูยายเชลูยายไล่แกเชลีมีมีลีลูปีเนาะลูลีสาวเมเนาะตอนนี้หนูยี่จิสุยายจะมาเลยนั่นจีจีจิสุบ้าเอ็งหูกูกูยี่จิสุบ้าแม่มาที่ละ cross posting ลงเลยเซมิพิวต์เองมาเลย cross posting เขียวไล่พิวต์มาเลยเปลี่ยนมีตัวพิลาเมย์ยันตัดชนะยันตัดไล่ดาบุกเอาเมย์เดี๋ยวตัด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 ไล่สาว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 ไล่เสียมาลีเดี๋ยวสั่นนิยมไมลีจิซูจะมาเลยเช่นไมลีไล่แกเชลีมีมีอะไรลูกเบียดูมาช่วยกันเลี้ยงพ่อมาลายมาม่ามาม่าช่วยกันเลี้ยงพ่อมาลามาม่าวีดาพ่อมาฮักกว่าวีดาพ่อมาเชื่อเรื่องลูล่ะเด็ดๆอ๋อเชื่อเรื่องดูกูเด็ดตัดติ้งบัวนัดต้องอายเอาแม่พ่อมาพี่ป่าเด็ดนัดต้องอายเอากูเชื่อท้ายลูกแม่พ่อมาพี่ป่าเด็ดอารมณ์แม่เชื่อพี่จ้าบ้านน้องเตลีรู้เนาะอินเยี่ยจิซูบ้านเชื่อไม่ใช่จิซูบ้านแต่น่าสู้ยิ่งจิซูยายจะมาเด็ดไม่รู้อะไรก็ไลฟ์ตันนี่ดีละมาม่าฮะโอเคไม่รีบย่อเช่นน่ารอลีชวีกลิกลีเลยแม่พ่อไปแม่ไลฟ์กันเชลุกเดลูเดโอนัดต้องโอ้แรงหายอย่างแม่พ่อแม่เลยนัดต้องมาบุตะเต็งโบตะเต็งโบโบนัดต้องนัดตะเต็งโอ้หายอย่างแม่พ่อแม่ลูกย่อไปเลยจงเชียร์อีดีนัดฮะตะเต็งโบโบเลยหายอย่างแม่พ่อไปบ้านแม่เลยเนาะกูรอเสร็จแม่พ่อไปมาไล่กันเชลีลูกไปจ้าบ้านลูกส่งมีส่วนเนี่ยไม่รีบแม่รีบพ่อไปแม่เนาะกูรอเสร็จแล้วไม่รีบที่มาป้อนเนาะไม่รีบย่าได้หาเลยยังส่งย่าเลยไหมที่มาไม่รีบย่าได้ถ้าจ้ารอบ้านลูกขอเลยสู้ลูกชิงชิงยังเอาเซ็งโอเคมาม่ายังเอาเซ็งย่าอีลีพักกูตัวลูกเอชเชนหลายตีละยังกังซินบ่เนาะดาลีอ่ะတော့မြားလို့ခေါ်ပါတယ်ကဲပါတယ်လဲချစ်ပရိသတ်ဒါလီကတော့မြားလို့ခေါ်ပါတယ်ဒါလီကတော့ပြောင်ကောင်းစင်းပေါ့เนาะဒီပြောင်ကောင်းစင်းကအရန်လှတယ်ဒီပြောင်ကောင်းစင်းကဘယ်လောက်လဲဆိုလို့ရှင်တစ်ခုကိုဒီသကွင်းကို18သိန်းပါရှင်အေးသန်းတွေကျေးဇူးတင်ပါတယ်စုမြတ်ဖြူရေးကျေးဇူးများကြီးတင်ပါတယ်ခိုင်သစင်း share တာမမเนาะဖုန်းဟာဘာလဲငွေသားပေးမှာဟိုငွေသားလေးမမတို့တသိန်းမိုး9ရောက်မဲဖောက်မဲတဲ့2000မိုး9ရောက်မဲဖောက်မဲညံကြီးထုံးကို share ပေါ့တယ်မောင်လေးကြီးချစ်မောင်လေးညနိုင်ဆိုးရေရှဲမပေါ်သေးဦးမောင်လေးရေသမီးပအောင်ဖောက်ပေးတယ်မမတဲ့ရန်နိုင်ဆိုးရေရှဲမပေါ်သေးပါဘူးဒါလေးရကြတော့ဗာလဲဆိုလို့ရှင်18သိန်းမှာဒါလေးအရကန်လေးစားပြီးပြဲဒါ18သိန်းလက်ကလေးရဟာလေးရကြတော့မိုင်လေးပြောမယ်လက်ကလေးရဟာလေးအရန်တန်တယ်သိလား39သိန်းလက်ကလေးရဟာလေးကညလေးညလေးနဲ့စိမ့်နဲ့စိမ့်နဲ့ညเนาะဒါလေးကကြတော့39သိန်းမှာဒီဘက်ကဟာလေးကကြဘလောက်လဲဆိုလို့ရှင်ဒီဘက်ကဟာလေးကမမဒီတရားလေးအိပဟာအိမမမအိဆက်မမမမရေးတာဘယ်လောက်မဲရဘယ်ချိန်ဖောက်မှာလဲဆိုမမမမလာမယ်မမတို့မဲဖောက်မယ်မဲဖောက်မှာ22သိန်းเนาะညီမလေးဒါလေးက22သိန်းမှာတဲ့ထိုင်းရဝယ်လို့ရတာပေါ့ညီမလေးရဲ့ညီမလေးလားမောင်လေးလားထိုင်းရနေပြီးတော့လည်းဝယ်ယူအားပေးလို့ရတယ်ဒါလေးက22သိန်းမှာလက်ညှိုးဝါဟာလေးက22သိန်းမှာရှင့်စိန်နှန်းတော့အမခံချက်အမခံချက်အပြည့်ရှိပါတယ်စိန်နှန်းတော့အမခံချက်အပြည့်ရှိရဲ့လုံးဝကိုစိန်ထဲရွှေထဲမှာလုံးဝကိုရက်တီလား2930တော့ပြည့်ပါတော့မယ်ရှင်30နှစ်ပေါင်း30ပြည့်ပါတော့မယ်ဒါလေးဆိုလို့ရှင်22သိန်းမှာလက်တချွေရဟာလေးဒီမှာလက်တချွေဒီမှာပေါ့နော်လက်တချွေရဟာလေးဆိုအရန်တန်တယ်ဒါလေးကကြတော့ပြောင်ကောင်းစင်းရဩဂတ်ဘွန်းနေပေါ့ဆောင်းထားတဲ့အရာလေးပါဒီကြောက်ကလေးရပေါ့နော်ဒါလေးကဆိုလို့ရှင်ဘလောက်လဲဆိုရင်18သိန်းမှာဒါလေးက18သိန်းထပ်ပန်းသူစုမြတ်ဖြိုးတဲ့ရှဲပေါ်ပါလားမင်းဆန်လိုင်းပေါ်တယ်မမကုတ်ပဲဘာဘာတီးတောက်ထားတာ Thank you မီးရွန်ကြည်ဤတီ
นาะกาลีอาจารย์โกตมีเลยอ๋อโกตมีผ่าไปว่าจ้ะโกตมีจ้ะพอมาปาเร่มาม่าตมีเลยไม่ทับไปอากาศท้ายวัยรู้ยาวไปเนาะแล้วเขาเลยฮาเลยต้องสักกูได้มาที่มาตีชาลีเปลี่ยนไปไหมเนาะมาม่าพูดลาพี่เจสุจะมาเลยที่มาเนาะทารีเนาะทารีเอเชียนหล่าเร่แล้วยูว่าฮาลีหล่าเร่แล้วเขาเลยฮาลีเล่หล่าเร่แล้วตัวเชียฮาลีเล่หล่าถ้าพี่ยังงงสิเนี่ยสิงลีเนี่ยแล้วตัวเชียฮาลีสักคนนัดได้มาเลตจวยฮาลีอ่ะสักคนน่ะเต็งทีพักก้าจ้ารอทีฮาลีอ่ะจ้ารอต้องเส้นเนี่ยกูเต็งมาเล็กเลยฮาลีอ่ะต้องเส้นเนี่ยกูเต็งมาเชฟปอบาร์เร่กูพงเย่ปอบาร์เร่ไมลี่รู้อะกูบอกเนาะเชฟพี่พี่สูรุ่นเนาะสังอามินเนลังดีรู้เช่นเนาะไมลี่รู้หัวลี่ลูกดอกไม้บ่ทีเม่หน้าตาบูโอ้โหผ่าปีรอไม้บ่เนาะหน้าตาบูผ่าปีรอไม้เนาะไอ้ยาวสายอยู่เราไม่ขนาดนี้ดีแล้วยูว่าฮาเลียนัสเซนเนตหน้าเต็งเนาะแล้วยูว่าฮาเลียนัสเซนเนตหน้าเต็งยูเมโซลูชันเปียวบาที่มาไอ้ยันลาบาร์เนาะที่มาทาริอาโรที่มาลัมมาฮาลีบอทาริอาโรสักเช่าเต็งมาบ่าวเต็งปั๊บปั๊บเลยมามาเซ็งว่าผิวแตนปั๊บปั๊บเซ็งอ่ะผิวแตนแล้วว่าปั๊บปั๊บเลยป่าเราเตียเช่าเซ็งลีเต็งคนหน้าตาเนี่ยตัดทางทำไมหัวลีเตียเช่าเซ็งลีเต็งเนี่ยคนหน้าตาทาลีชิบาเนาะเซนลี่อ่ะปั๊บๆเลยป่ะเนาะทาลีสร้างมั้ยဆိုလို့ရှင်ทาลีဒီမှာทาลีเนาะဒီမှာทาลีဆိုလို့ရှင်အယံလှပါတယ်เนาะทาลีယူမယ်ဆိုလို့ရှင်ทาลีအယံလှတယ်စိန်ကလုံးဝအဖြူအသက်မှာပဲเนาะစိန်ကအဖြူအသက်မဲချစ်ကိုကိုကံကောင်းပါစေเนาะပတ်စံလေးအမဲပေါက်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဒီဟာလေးကမိုင်လေးအခုငကကလေးကြီးလည်းပြချင်ပါတယ်เนาะไมลีนักกะลีปะเมဆိုလို့ရှင်ไมลีဒါလီอ่ะจ้ะတော့86သိန်းနဲ့9000နဲ့86သိန်းနဲ့9000ဒါလီကဒါလီကဗရမညာနဲ့စိန်လေးနဲ့အရန်လာတယ်ဒါလီကနက္ခလီ86သိန်းနဲ့9000မှာတော့ invisible set တဲ့မော်ဆွဲငုံပြောက်လောက်ထားတဲ့ဒီဇိုင်းလေးယူမင်းထွန်းလေးကြည့်စပါဒါနိုင်ငံခြားကလာတာသူတို့ကလေဒီမှာပေါ့နော်ဒီဗရမညာလေးရူဘီလေးကိုသူရဲ့ဟိုဘယ်လိုပြောရမလဲပုံသွင်းထားတာလေးကသူကနိုင်ငံခြားကနေလာတာဒီမှာဟိုခတ်တာမဟုတ်ဘူးပေါ့เนาะနိုင်ငံခြားကနေခတ်ထားတာပူပူရေရှဲမပေါ်ဘူးသမီးဒါလေးကကြတော့86သိန်းနဲ့9000မှာ86သိန်းနဲ့9000နံပါတ်2ကကြတော့ဘယ်လောက်လဲဆိုလို့ရှင်130ပါဒီဟာလေးဆိုလို့ရှင်330ပါအစွန်းထွက်လေးကတော့4000ပေါ့เนาะ4000တော့မပြောတော့ဘူးပေါ့เนาะဒါလေးရှိတယ်ဒါလေးရှိရနံပါတ်2ပေါ့เนาะဟုတ်ထွန်းသိန်းရှိတယ်စောစောအောင်ချစ်တယ်ဒါလေးကနံပါတ်3လေးကကြတော့58သိန်းနဲ့18000ခိုင်တစ်စင်းပေါ်တယ်သမီးဒါလေးကကြတော့58သိန်းနဲ့18000မှာ58သိန်းနဲ့18000ဒါလေးကငကတ်58သိန်းနဲ့ဒေါ်ยีဝေဆိုဟုတ်ကဲ့ပါမေးထပ်ပိုင်ပြင်ပေးထားပါရှင်ဒီဟာလေးရှင်အထိုင်းရနေဆိုလို့ရှင်မမကူပင်ထောက်ထားတဲ့ဟာလေးတွေမှာတွားပြောလို့ရတယ်နော်အာကာကြီးစိတ်နှန်းတော့ page မှာတွားပြီးတော့ဝင်ရောက်ပြီးတော့ပြောပြလို့ရပါတယ်မမကူပေါ့နော်ဗာလေးလိုချင်လဲပေါ့အထိုင်းကိုလည်းပို့ပေးရတနိုင်ငံလုံးကိုတကဘာလုံးကိုပို့ပေးပါတယ်တဲ့ဆန္ဒဝင်းရေမတ်ပေါ်တယ်တမိမ share ထားသေးဘူးနော်မမတို့ငွေသား cashback တွေ2000ကို9ရောက်မဲဖောက်ပေးမှာနော်တသိန်းမို့မဲဖောက်ပေးမှာပါဒါလေးကနံပါတ်3နော်နံပါတ်3 58သိန်း1000နဲ့9000ပါနံပါတ်4နံပါတ်4ကဘယ်လောက်လဲဆိုတော့မမဒါလေးက22သိန်းဟုတ်လားမမဟုတ်လို့လားမမဟုတ်ကဲ့ဒါလေးက22သိန်းမှာလက်သေးလေးလှလိုက်တာအီလိုင်းကျေးဇူးပါမျိုးမင်းထွန်းလေးကျေးဇူးပါဒါလေးကတော့နံပါတ်4 22သိန်းဒါလေးကချစ်စရာလေးရူဘီပေါ့နော်ဗရမညာနဲ့စိန်နဲ့ရွှေနဲ့ဒါလေးအရင်ချစ်ဖို့ကောင်းတယ်ဒီမှာကြည့်ပါအောင်ချစ်စရာလေးဒီမှာဗရမညာလေးနဲ့စိန်လေးနဲ့ရွှေလေးနဲ့ချစ်စရာလေးထောက်ရထက်နဲ့ဆက် share ထားအောင်နော်မမတို့ cashback 2000ပေးမယ်တိလားနမ်းမေပေါ်ဘူး share ပေးပါအောင်သဲလေးဒါလေးကကြတော့22သိန်းမှာဒါလေးက22သိန်းနံပါတ်3ကကြတော့ဘယ်လောက်လဲဆိုလို့ရှင်10သိန်းနဲ့9000ဘာမဟုတ်100နဲ့အမလေးဖေရရဲ့100နဲ့9သိန်းဒါလေးကယူမယ်တဲ့မမင်းထပ်ပါရဘေးနားနေယူတော့100နဲ့9သိန်းမှာဒါစိန်ကလုံးဝစိန်အဖြူအသက်လုံးဝစိန်အသက်အနေနဲ့လုတ်ထားတာပေါ့နော်ဒါလေးကတော့100နဲ့9သိန်းမှာဒါလေးကတော့တရနဲ့ကိုသိန်းအပြစ်စိတ်မှအပြစ်ပဲလုံးဝအောင်เนาะဒီမှာအမပြတဲ့ဟာလေးတွေကမိုင်လေးပြတဲ့ဟာလေးတွေကဒီမှာနံပါတ်1ပို့ပို့ရေရှဲမပေါ်ဘူးသမီးလေးသီးလားဒါလေးကကြာ86သိန်း9000ဒါလေးကကြာတော့73သိန်းအတရ30သိန်းတရနဲ့30နံပါတ်2ကเนาะဒါကြာဗရမညာနဲ့စိန်လေးနဲ့နံပါတ်3ကကြာတော့နံပါတ်3 58သိန်းနဲ့1000နဲ့9000ဒါလေးရှိရ58သိန်းနဲ့1000နဲ့9000နံပါတ်4ရာကြာတော့22သိန်းနဲ့အရန်တန်နေဒေါ်ยีဝေဆိုးရေရှဲပေါ်ပါတယ်ဒါလေးကြာတော့ဘယ်လောက်လဲဆိုရင်109သိန်းနဲ့9000ဒါလေးရှိမယ်
กาลีอ่ะนักกะคลีเนาะอย่างซ่าเลยอย่างแท้เลยอย่างโหตันมาเลยเนาะทีละนักกะคลีที่ใช่ป่ะเลยล่ะนี่เนาะละสุคลีที่ปะไล่มั้ยกูซุซ้ออ้าวอยากจ้าวเวคลีบาปะมั้ยเลยมะมาละสุล่ะฮั่นชิงล่ะซวยจูล่ะสัวลีโหมายลีโหเปียวไปป่ะเนาะมิ้นซั่นล่ะ20ဘာနဲ့ဘာနဲ့သိန်းဝင်းချင်းလေးဆိုတာလေးမမကိုပြောပြီးနော်အမျိုးသားဝတ်ဆိုရင်အမျိုးသားဝတ်ဘာနဲ့သိန်းဝင်းချင်းမမကိုပြောပြီးပါဘာမှကိုခက်ခလို့နေကြအခုမျိုး25ရာခိုင်နဲ့ discount ပေးပေးထားရမိုင်းလေး live ပါလေဟုတ်ကဲ့ပါမမဒီနေ့ရာခိုင်နော်ဒီနေ့ဝယ်တဲ့လူတွေကို25ရာခိုင်နော်နဲ့မိုင်းလေး live မှာလုံးဝကို shop ပေးထားမယ်လုံးဝ25ရာခိုင်နော်မိုင်းလေး liveကိုဖြစ်နေလို့ပေါ့เนาะซอทูลาတဲ့ซอทูลาแชร์ထားတယ်တဲ့ကိုသိန်းနန်းနဲ့ဘောင်းရှေကြည်နေซอทูลาသိန်းဆိုးအောင်နဲ့แชร์ထားရမမမိုင်ရှေတဲ့แชร์မပေါ်သေးဘူးနမ်းမေလေးနမ်းမေ profile lock ချထားလို့ထင်တယ်အော်လက်စွပ်ပါအမမိုင်ဟုတ်သားသားလေးမမလေးရိုးပူသားแชร์ပေါ်ပါတယ်မမပြပေးမယ်เนาะခဏလေးယောက်ျားဝက်ကလေးဘနဲ့သိန်းဝင်းချင်းလေးတွေကကြည်ချင်လို့လုံးဝတန်တယ်မမပြပေးမယ်သူကတော့နိုင်နဲ့ဟာလေနိုင်နဲ့အမောက်လေးပြောပေးပေါ့ကိုတုံးချင်တဲ့ငွေအမောက်ပြောပေးမမတော့အကုန်ပြမယ်မမတော့ယောက်ျားလေးအများဆုံး30ဝင်းချင်30ဝင်းချင်ရနေစတယ်စတယ်ဆိုတော့လေဟွန်းအင်းမြမမအင်းမြနန္ဒာတော်ရီဝေဆိုတဲ့သူတိစီတဲ့ဒါလေးကဒီလိုရှိရဒါလေးကဒီလိုရှိရဒါလေးအင်းဒီမှာမိုင်လေးပြမယ်နော်ကြည့်နေပါရဲ့မမမိုင်လေးရဲ့ကျေးဇူးတင်ပါသေးတယ်။ဖြူဝင်းနုဖြူဝင်းနုလေ။ကဲဒီမှာကိုစစောအောင်ကိုပြပေးပါမယ်နော်။ကိုစစောအောင်ကိုပြပေးမယ်။ပြပေးပါတဲ့ဆေးရအဆေး။ဘူနောက်နေရတယ်။ဒီမှာလေတေးကြလို့ရမွေတော့မဝင်တော့တေးကြမလို့။ဖြိုးကြော်သူတဲ့မင်္ဂလာပါရှယ်ပေးထားတော့ဖြိုးကြော်သူတိလာမမတို့ပြီးလို့ရှင်ငွေသားသိန်းငွေသားတသိန်းကိုလူ9ယောက်ပေးမယ်တဲ့မမခဏလေးနော်မမပြသမီးလေးဒိုင်းခင်ခင်ရပြီသမီးလေးဒိုင်းခင်ခင်ရပြီသမီးလေးမမဝါတော့ဝါနေခလေးအရှိပဲကောင်းမလားမမဝါတယ်နော်ဆွဲပဲပြရလဲမမအရှိပဲပြရင်ကောင်းမလား focus ဒါလေးကဲနံပါတ်1ပါရှင်အားလုံးလည်းမြင်အောင်ပေါ့နော်ဒါလေးက58သိန်းမှာနံပါတ်1က58သိန်းမှာတန်းထင်အောင်ဒါလေးစပါဒါနံပါတ်1 58သိန်းမှာနော်နံပါတ်2ဒါလေးက59သိန်းနဲ့59သိန်းအောင်တော့စိန်လေးစိန်ကြီးတယ်တော်တော်လှတယ်စိန်လည်းကြီးတယ်စိန်လုံးကြီးတွေလည်းကြီးတယ်ပေါ့နော်ဒါလေးက58သိန်းမှာအဲ59သိန်းမှာ2သိန်းရောနေရမယ်ရတနာမိုင်းတို့59သိန်းမှာเนาะဒါလေးက59သိန်းမှာဒါလေးကနံပါတ်3 53သိန်းမှာလက်ညိုးဝါဟာလေးက53သိန်း51သိန်းဒါလေးကတော့အဲမယ်ရနာမိုင်အမျက်စားဝါပြီပေါ့ဒါလက်ညိုးကတော့53သိန်းမှာဒါလေးကတော့53သိန်းမှာလက်ခလဲရဟာလေးကဟောညီမလေးရတယ်သမီးလေးယူဒါလေးက38လက်ခလဲရဟာလေးကတော့38သိန်းမှာလက်ခလဲရဟာလေးက38သိန်းမှာရှင်လက်ခလဲရဟာလေးက38သိန်းမှာလက်ခလဲရဟာလေးက38သိန်းမှာမေးလက်ခလဲရဟာလေးက38သိန်းမှာဒါလေးက33သိန်းဒီအပေါ်ဟာလေးကဒီမှာညီမလေးပြပေးတယ်ဒီအပေါ်ဟာလေးက33သိန်းဒါလေးကတော့33သိန်းဖြစ်ပါတယ်အောက်ကဟာလေးကကြတော့အောက်ကလက်အကျွဲဟာလေးကစေးထွန်းရေကျေးဇူးတင်ပါတယ်စေးထွန်းရေကျေးဇူးပါရှင်ဒီကလက်တကျွဲရဟာလေးကတော့52သိန်းမှာလက်တကျွဲရဟာလေးကတော့52သိန်းဖြစ်ပါတယ်ဒါလေးရှိရနော်လက်တကျွဲရဟာလေးကတော့52သိန်းဖြစ်ပါတယ်ဒီလိုမျိုးဟာလေးရှိမယ်နော်52သိန်းမှာကဲဘယ်နှသိန်းဝင်းချင်လေးတွေကကြည့်ချင်လဲဆိုတာလေးကိုမိုင်လေးကိုတစ်ချက်လောက်ပြောပြကြပါနော်ဒါလေးရှိမယ်ဒါလေးကတော့ဒီဟာလေးကအပေါ်ဆုံးကဟာလေးကတော့ဈေးမိွားကြီးပေါ့နော်58သိန်းမှာအောက်ကဟာလေးကတော့59သိန်း40 50ဝင်းချင်းလေးနော်ဒါလေးရှိမယ်နော်ဒီမှာဒါလေးကလက်ညှိုးဟာလေးလက်လှတယ်လက်ခလဲဟာလေးလက်လှလက်တချွဲအပေါ်ဟာလေးလက်လှတယ်နော်ယူမယ်ဆိုလို့ရှင်ဒီလိုမျိုးယောက်ျားဝတ်ကလေးတွေတန်တန်လေးတွေနဲ့ထထယ်လေးတွေနဲ့ယူမယ်ဆိုလို့ရှင်ပြောပါနော်လက်စွပ်လေးဝဲခြင်းနဲ့ကဲအကိုအကာကြီးဝဲပလိုက်တော့လူသားဆန်ပလိုက်တော့အကိုဝဲချပလိုက်တော့ဝဲချပလိုက်အကိုမလီကွေနောက်ဆိုဈေးတက်မာကြီးပဲ
ซีตะพูสอนอกสู้ยินตะพูเว่ชีรอเลยจะพูสาไม่ชีรออ่าจ้ะมาเวดัดลูกยาเด้มองลีมาออกซ้องมาปินทอกทาเด้ออกซ้องมาปินทอกทาเด้หาลีเด้มามองลีตั้วไปลูกยาเด้เนาะมองลีเนาะออกซ้องมามะมะปินทอกทาบาเด้โอเคอ่าโซโลชิยมะมะนัมเบอร์1โกดีผักก็นี่บิ่อเปลี่ยนปะไปเมนัมเบอร์1ดาลีอ่ะนัมเบอร์1เนาะนัมเบอร์1คลีอ่ะดาลีนัมเบอร์1เลีย48ทิ้งดาลีก็48ทิ้งมาဒါလေးက48သိန်းเนาะဒါလေးရှုမယ်ဆိုဒါ48သိန်းရှိပါတယ်ဒါလေးပါ48သိန်းမှာဒါအရန်လှတယ်ရွှေလည်းအထူကြီးပဲစိန်ဆိုလို့ရှင်လည်းဒီမှာ6ပွင့်လုံးကစိန်အကြီးကြီးနဲ့လှုပ်ထားတာเนาะဒါလေးရှိရထာဝရထက်နှစ်ဆမလီကိုလူလေးကိုလူလေးလာဒီဟာနံပါတ်1ကကြတော့59သိန်းမှာမျိုးနိုင်ဝင်ကျေးဇူးပါနေကြီးထွန်းနေကြီးထွန်းကျေးဇူးပါဒါ59သိန်းမှာเนาะဒါလေးရရှိမယ်ဒါလေးလည်းရွှေထူကြီးပဲဒါလေး59သိန်းမှာဒါလေးရရှိမယ်အားလုံးပေါ့เนาะဟိုဝယ်လဲဝယ်နိုင်မဲ့ဈေးလေးလဲဈေးနှုန်းအထင်အထင်လေးနဲ့ဟာလဲစိန်နှန်းတော့မှာရှိရယ်25ရာခိုင်နှုန်းရှော့ပြီးမယ်ပေါ့เนาะမိုင်လေးတို့25ရာခိုင်နှုန်းစိန်နှန်းတော့ကနေဒီနေ့တနေ့ပဲ25ရာခိုင်နှုန်းရှော့ပြီးမယ်ဆိုအရင်ဈေးနှုန်းလေးနေပဲရောင်းပေးမယ်တဲ့เนาะစိန်နှန်းတော့ကနေပြီးအရင်ဈေးနှုန်းလေးနေပဲမိုင်လေးတို့စိန်နှန်းတော့မှာရောင်းချပေးမှာဖြစ်ပါတယ်အဲအကြောင်းမိုင်လေးပြောချင်တာကတော့မိုင်လေးပေါ့เนาะအခုမိုင်လေး live မှာပဲဝင်မယ်ဆိုလို့ရှိရင်တော့ special item 6ကွင်းပဲရမယ်လူ6ယောက်ပဲရမယ်တကွင်းစီပဲသမီးပြောပါအောင်သမီးအဲ့ဒါလေးတကွင်းစီကိုဈေးရဘလောက်လဲ9သိန်းရနေစားရှိอ๋อ9ตังค์อ่ะซะชิเน9ตังค์กว่า9ตังค์มาแล้วชิ14ตังค์ที่ชิมั้ยสิอ๋อเซ็งตะลงเน้อ่ะอีหมูจีเป้ป่ะมาห้องก็เสร็จแล้วดูจิมาริมายลีจิมาริชิเน้ดูจิมาริมายลีสู้ตะลีตะกวนดูท้าสั่นไปไล่ดอกเวไล่ดอกมองลีดูจิมาดาลีเนี่ยตะกวนจีนสีเป้ชิมั้ย special item เจซุบาดิมาตะมี้ซันนาวินลีญิมาลีดิมาอเนซง9ตังค์อ่ะซะชิมะมากูปะหนีบีตะมี้အမြဲယူရမယ်တမီးခုနှစ်ယောက်ပဲပေးမယ်တဲ့လုံးဝနောက်ဆုံးဈေးကိုပေးပေးနောက်ဆုံးဈေးခုနှစ်သိန်းဆိုလဲတကွင်းမဲ့ရှိမယ်ဒါလေးကနံပါတ်1လာပြီဒါဒီဟာလေးကခုနှစ်သိန်းခွဲဈေးမတူဘူးလားမတူမမစိန်နေရတကွင်းစီပဲရှိမယ်ဒါလေးကခုနှစ်သိန်းခွဲပါမိန်ကလေးဝက်ကခုနှစ်သိန်းခွဲစိန်လက်စုပ်ကနေစားရှိပါရဲ့နော်ဒါလေးကခုနှစ်သိန်းခွဲတော်လေးမြ мян လေးတယောက်မြ мян လေးဟိုလေတူးစီပဲရမယ်မြ мян လေးနော်ဟိုဟာလေးဘယ်လိုပြောမလဲတယောက်စီပဲရမယ်မြ мян လေးပေါ့နော်မှန်ပေးပါဆောနာချင်းညီမလေးစန္ဒမမပြောပြမယ်အခု9သိန်းခွဲရနေစားရှိရညီမလေးယူမယ်ဆိုလို့ရှိရင်အခုဈေးနဲ့ဘမမမရတော့ဘူးလုံးဝကိုစိမ့်မအပါအပီးမမပြတာအရန်လှရဒီမှာချင်းမမစံဝေးပြမယ်ဟောက်ကောင်းစက်တင်လေးပေါ့စိမ့်ကအလဲတပွင့်စိမ့်တလုံးအကြီးပဲတပွင့်ဒီမှာပါတယ်စိမ့်တလုံးတပွင့်အလဲမှာဒီမှာနော်စိန်တလုံးတပွင့်အလဲမှာဒါ9သိန်းခွဲပါဒီဟာလေးကတော့9သိန်းခွဲဖြစ်ပါတယ်ယူမယ်ဆိုလို့ရှင်နံပါတ်1လူကလူတယောက်ကိုအဲလူတယောက်ကိုတကွင်းမဲ့ရမှာဖြစ်ပါတယ်ဝင်းနိုင်ထွေးတဲ့ခေါ်ပြပါတယ်သမီးကြီးအော်ပေါ့ပေါ့အော်မာလေး sorry အော်မောင်လေးကြီးဒါလေးရွှေကလေးလေးလည်းရမယ်နော်ဒါလေးတကွင်းဝင်ရတယ်9သိန်းခွဲကိုတကွင်းဝင်ရတယ်ရွှေကလေးလေးရမယ်ဘယ်သူများကိုဝယ်ပေးချမလဲဟုတ်လဲရမယ်နော် lucky drawကျမကဘယ်သူပဲပေးချောင်းလက်ကီဒရောလေးရှိတယ်လက်ကီဒရောလေးလည်းရှိပါသေးရဲ့เนาะဒါလေးရဆိုလို့ရှိရင်ခုနှစ်သိန်းခွဲနဲ့ရမှာဖြစ်ပါတယ်ဒါလေးကတကွင်းကိုခုနှစ်သိန်းခွဲတူးကိုတစ်ယောက်ပဲရမှာဖြစ်ပါလက်သေးလေးအရင်လှတယ်ဟုတ်ကဲ့အဲ့ဒါလေးကတော့မြေထပ်ပိုင်လုပ်ပေးရပါရှင်ဒါလေးကတော့ခုနှစ်သိန်းခွဲပါဒါလေးကခုနှစ်သိန်းခွဲရပြီเนาะဒါလေးခုနှစ်သိန်းခွဲဒါလေးကကြဘလောက်လဲဆိုတော့6သိန်းဒါလေးက6သိန်းနံပါတ်2က6သိန်းနံပါတ်2က6သိန်းဟုတ်တယ်မမလက်ဟုတ်တယ်မမလက်ဘယ်တော့ထင်ရရပါလဲမသိလို့မျိုးမသိလို့ရှင်နန်းရောင်ထိုးထားလို့ဟိုဖြစ်ထားတဲ့အတိုင်းဖြစ်နာကွာဒါလီကတော့ဒါလီက9သိန်းခွဲနဲ့ရမယ်เนาะဒါလီကတော့လေ9သိန်းခွဲလက်မှာအနာမုတ်နန်းရောင်လက်သီးနဲ့ထိုးထားလို့အော်လေလူတင်ကြည့်အောင်ပေါ့နန်းရောင်လက်သီးနဲ့ထိုးထားစိတ်တိုးလို့ထိုးထားတာနောက်ဒါဘယ်တော့ကဘာဖြစ်သွားတာလဲမသိဘူးတကယ်နာလိုက်တာဒါလီကနံပါတ်1ကကြတော့နံပါတ်1က9သိန်းနံပါတ်1က9သိန်းဒီမှာနံပါတ်2စိန်တလုံးနှိုးစိန်တလုံးဆိုတာဒီလေမန်ကိုမဟုတ်ဘူးဒါစိန်လက်စွပ်ဒါလေးက9သိန်းဘယ်ရတာအဲဘယ်ရတာကျွတ်နှုတ်ရမှာလဲငါမဒီမှာဘယ်တော့ကဘလို့တွေဖြစ်သွားလဲမသိဘူးထန်ရရသွားတာကျွတ်နှုတ်လားမကျွတ်နှုတ်လားနောက်3လနေပြမယ်မှတ်ထားပြတုတ်ပါအိမ်မားရတယ်ပါလဲဆိုပြပြအိမ်ရှိမှာပြားွာပြတော့အဲ့ဝရဏာမှာပြားဆိုအမှန်တိုင်းပြောမယ်နော်ဝရဏာမှာပြားအသေးလေးဆိုအဲ့အပြားကနေတုတ်သွားတာလက်ကိုတုတ်တယ်ဒီနေရာကိုတုတ်တယ်အဲ့တော့ဒီမှာဒီလိုဖြစ်သွားတာကိုယ့်အိမ်မှာကိုနေနေနဲ့ကိုပြားတုတ်တာစိတ်ညစ်ဖို့ကောင်းမ
No, ก็สลามยูโรอย่าเลยก็เลอะหลาเลยอ่ะใช่ก็สลามอ่ะโอ้เอ็งจีดีอ่ะเราแม่ไอ้ตันยูชุบปีอ่ะพี่ไปสิแล้วมวยลีเนี่ยชิสเซียลีเด็กแกกูยิ้มจุ้มไหมจุ้มไหมปั้นๆล้ำดีสดๆร้องอ่ะปั้นๆใส่ปูโลบานอ่ะเด็กโอเคป่ะเอากูมีจ้วนโน้มาวูตาลีอ่ะรอนับแปดก้าจ้ารอนับแปดที่ก้าจ้ารอนับแปดที่ก้าสามเอาที่สุบ้าตาลีอ่ะนับแปดที่ก้าจ้ากูเดินแต่นับแปดที่สิงตะลงฮะโอเคโอเคตาลีอ่ะจ้ารอมาม่าจะไปยามเองแล้วยูว่าฮาลีอ่ะรอคนนัดเต็งพี่ป่าเลยคนนัดเต็งเนี่ยตาลีโซโลเชนที่มาที่มาเลยคนนัดเต็งมาที่ฮาลีอ่ะรอคนนัดเต็งที่ฮานับแปดที่นับแปดที่ก้าจ้ารอตาจ๋านับแปดจิกก็คนละติงกว่าป่ะนับแปดจิกก็คนละติงกว่าพี่ป่ะเลยถ้าลีอยู่ไม่สูรุ่งนับแปดจิกก็คนละติงกว่าป่ะนับแปดนี่ก็จ๋ารอโกติงมานับแปดนี่ก็โกติงพี่ป่ะเลยนับแปดนี่ก็โกติงมาถ้าลีเอชี่เนาะจะอู้กูแต่ยาวไปยาวมาพี่ป่ะสังเล่สุดคุยกูคนละติงกว่าเนี่ยไปยาวไม่สู้กูเข้ามาลงว่ากูเนาะชาตัวบาบีเนาะถ้าลีเอาสิงสิงตะลงลีเนี่ยลูกท้าสเปเชียลไอเดนลีป่ะมาถ้าลีไปยาวอะไรไหมเนาะมาเนาะถ้าลีลุยตัวตันตาลีเนี่ยเอเวไนเนี่ยหาลีตาลีสูงเสดิงมาตาลีสูงลุชเสดิงพี่ป่าเลยตาลีสูงเสดิงมาอากูเล่าแต่ตะช่วยอาหาลีสูงเสดิงพี่ป่าเลยเขาแกนวลนวลลีจีซูบาเล่าแต่ช่วยอาหาลีสูงเสดิงมาเล่าแต่ช่วยอาหาลีสูงเสดิงพี่ป่าเลยตาลีอารุเสดิงมาเวไนทวีจีซูบาเล่าแต่ช่วยอาหาลีอารุเสดิงพี่ป่าเลยแล้วยูอาหาลีอารุคนนัดติงกว่ายูเมสูลุชเนาะที่มาชีป่าเลยคนนัดติงกว่าบ้าทีมานะลักเลียฮาลียาจารอโกติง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 เข้าใจโกติงโกติงล้วนพยานแล้วนะสุบยามเองปีเลยเช่นอากูยาวเลยเช่นตะคู่ยาวถอดตาเลยเช่นมาสุบยามเองเนาะเว้นไหนทีดาลียาจารอและแต่เฉยอาจารอดาลียายัดโตขันยาเลยสุชินะเช้าวันเก่งสิบาทเด็ดชินะเช้าวันเก่งสบายดาลีอ่ะเนาะแบบเล็ดตะช่วยอ่ะฮาลีอ่ะจ้าตั้ง25อย่างไก่เนาะช็อปปี้เล็ดตะช่วยอ่ะฮาลีอ่ะจ้ารอ10ติ้งဖြစ်ပါတယ်ดาลีရှိမယ်เนาะ10ติ้งဒါတော့ชွေထူွားပြီးစိန်ကြီးွားပြီးဒါလေးဆိုလို့ရှင်14ติ้งမှာဒါလေးဆိုလို့ရှင်14ติ้งဖြစ်ပါတယ်ဒီမှာဒါလေးဆိုရင်14ติ้งဒီမှာเนาะဒါလေးဆိုလို့ရှင်14ติ้งဖြစ်ပါတယ်စိန်လက်စွပ်လေးကို14ติ้งနဲ့ဒါလေးอ่ะ14ติ้งနဲ့ဘာမှမရပါဘူးเนาะဒါလေးကတော့စိန်လက်စွပ်ကိုဒါ14ติ้งနဲ့ရမှာဖြစ်ပါတယ်နံပါတ်1က9ติ้งခွဲနံပါတ်2က9ติ้งနံပါတ်3က10ติ้งဒါလေးနံပါတ်4ကကြတော့14ติ้งဒါရှိမယ်နောက်ပြီးတော့ဒါလေးက12ติ้งดาลีอ่ะรอ12ติ้งဒီမှာดาลีอ่ะรอ12ติ้งမှာသူอ่ะလေသူอ่ะမတူမတူလေးနဲ့လုံးဝဈေးတန်တာเนาะဒီမှာကြည့်9ติ้งခွဲတန်နဲ့ဟုတ်ကဲ့ပါဦးရေดาลีอ่ะ9ติ้งခွဲดาลีอ่ะကြတော့14ติ้งดาลีอ่ะမဟုတ်ဘူး12ติ้งดาลีอ่ะ12ติ้งดาลีอ่ะ12ติ้งအရန်တန်နဲ့စိန်လက်စွပ်လေးဒါလေးက12ติ้งဒီနေ့ special item တမင်တကာကိုပေါ့เนาะအင်းဒီကမမတွေကတမင်တကာကိုဒါရောင်းပေးတာပေါ့เนาะအားလုံးလဲဟိုဝယ်နိုင်မဲ့ပေါ့เนาะဟိုဟာလေးပေါ့ဈေးလေးနေပေါ့เนาะ9,600 8,000 เนาะတမင်เนาะဒါလေးอ่ะเนาะဒါလေးက9,600 နဲ့ 8,000 ဒါလေးက9,000ပဲပြောလိုက်မယ်เนาะတမင်เนาะဒါလေးက9,000ဒါလေးက9,000ဒီမှာเนาะဒါလေးက9,000မှာဒါစိန်လက်စွပ်9,000မမခင်နှူးရင်ဟုတ်မမ share ပေးပါအောင်เนาะဒါလေးက9,0009,000အရန်တန်နေတော်တော်လေးတန်နေဒါလေးက9,000ဒါလေးက9,000ဒါလေးက9,000မှာဒါလေးက9,000ဖြစ်ပါတယ်ဒါလေး9,000မှာဒီမှာเนาะ9,000ခွဲနဲ့ရတယ်ဆိုတာဘာမှမရှိပါဘူးအရန်တန်ပါတယ်ဒါလေးက9,000ခွဲเนาะလက်ညိုးဟာလေးကကြောက်9,000ခွဲပါအေးမမဆန္ဒလာကြည့်ရဲ့ကဲမမဆန္ဒအရန်တန်လို့မမဆန္ဒတကယ်ကိုတန်တာမမဆန္ဒအေးဒီခိုင်လို့ပြောပြပါတဲ့တာလီစွတ်ပါဟင်းမမ cross post လုပ်လို့လားမသိဘူးเนาะနည်းနည်းပြန်စကြမှာဖြစ်တယ်အဲရတော့ရတယ်မမရတယ်မမရတော့ရပါပါမမကဲဒါလေးဒီ10 minutes တစ်ချက်ကြည့်ကြည့်လိုက်တစ်ချက်ကြည့်ကြည့်လိုက်မယ်မမ cross ဆိုရင်နည်းနည်း problem ရှိတယ်မမစောင့်ကြည့်လိုက်မယ်မမနော်15မိနစ်လောက်စောင့်ကြည့်လိုက်ကဲဒီဟာလေးဆိုလို့ရှိရင်အဲဒီဟာလေးဆိုလို့ရှိရင်မမပြရတဲ့ဟာလေးဒါလေးကတော့9သိန်းခွဲကဲတဲ့စိတ်နှံတော့မြဲအပင်းနေတဲ့ဆက်ဆံရေးလည်းအရန်ကောင်းနေတဲ့မေးသမျှလည်းစိတ်ရှိတယ်မမခေတီတာရေဝယ်ယူအပင်းလို့ရပါတယ်နော်မမအပင်းနေကြမမတခုအပင်းပါတယ်မမမမရေအပင်းပါမမရေဟုတ်ဟုတ်လေတည်ရတည်ရအရီးပါလားအရီးပါရေအရီးပါပါတယ်အရီးလည်းပါတယ်ဟိုဘာလဲတမီးတော်လည်းပါတယ်အရီးရောတမီးတော်ကိုကြီးစံမျိုးနိုင် is watching နဲ့
เกดาลีโซลูชันเกนัมเบอร์1โซลูชันคนละติงกวยคนละติงกวยบาดาลีโซลูชันดาลีโซลูชัน12ติงอ๋อเสดนารีเสดนารีโอเคเสดนารีกูอีซะยูไหนบายูมะแลเดไม่แท้อยู่ลูกเกดีฮาลีดีฮาลีชื่อเดดิมโลမျိုးฮาลีชื่อคนละติงกวยเนี่ยอูยามาဖြစ်ပါတယ်เนาะဒီလက်စွပ်လေးဆိုคนละติงกวยเนี่ยยามาဖြစ်ပါတယ်ซุมุจิเจซุบาเมนคลีดิสိန်လက်စွပ်လေးဝယ်มั้ยဆိုဒါလေးคนละติงกวยเนี่ยยามาဖြစ်ပါတယ်ဟိုမိုင်လေးပြတာလေးဒီမှာမြင်ရလိုက်ဒါစိန်လက်စွပ်လေးပါคนละติงกวยเนี่ยยามาဖြစ်ပါတယ်ရှင်ဒါလေးอ่ะเนาะဒီมาညီမရှေဟိုတဲ့တင်တောင်းခြင်းเนี่ยတဲ့စိတ်ထားမကွဲကီပေါ့အလုတ်လုတ်เสียမလို့အိမ်မှာပဲထားဖို့အိမ်မှာပဲလက်စုပြလိုက်တဲ့ဆံမျိုးတော်တဲ့လက်စုပြလိုက်မမလက်ခဲအော်ညီမလေးမာယရနာအိုင်မမနဲ့နမဲတူချစ်ကလေးဒါလေးလာမမလက်ခလေးရဟာလေးနော်အရန်တန်နေညီမလေးဒါ special item လေးတမီးလေးမမကိုအူးဖျက်ဖျက်ငါညီမလေးခုနသိန်းခွဲရနေစားမီးလေးလက်ခလေးရဟာလေးမမနှစ်ခုပြမယ်နော်အရန်ပိုဆန်တယ်တမီးလေးအနဘက်ဒီဟာလေးရလေးမမပြမယ်ဒါလေးရကြတော့ကိုသိန်းนักคู่ซะลง6ติ้งมาญาติมาเลย6ติ้งดา25ยาไก่ลงช็อตพี่ตามาใหม่เลยชิญญาติเลยนำแม่ตูญาติมาเลยอปอก็หา6ติ้งญาติมาเลย6ติ้งมามีเลยอปอก็หาเลย6ติ้งมามีดีหาเลย6ติ้งมามีเลยลงวันนี้12ติ้งป่มแม่ซี้อ่ะ12ติ้งส่ายซี้อ่ะ12ติ้งมะมะไลฟ์มา25ยาไก่ลงช็อตพี่ตาป้อเนาะมีเลย6ติ้งเนี่ยยามาဖြစ်ပါတယ်ใหม่เลยชิญญาติเลยญาติมาเลยอาเปรอมเลยกูมะมะโอ้เจซุติมาเลย6ติ้งอยู่มั้ยส่วนชิญญาติเลย6ติ้งอยู่ลูกเปียวไปเนาะมีเลยมะมะโอ้อปอหาเลยใจล่ะมีเลยดาอย่างแต่เนี่ยมีเลยส่ายแล้วส่ายจีเว้ยมีစိတ်အကြီးပဲမီးလေတူဟောင်ကောင်ဆက်တင်တယ်လေတူဟောင်ကောင်ဆက်တင်မဲမီးရဲ့အဲ့ဒါကေပေးရတယ်မီးလေကေပေးရတယ်မီးလေယူမယ်ဆိုကိုယူလို့ပြောပြင်းတော့ချစ်ကလေးမာယရနာရေချင်းညီမလေးချင်းညီမလေးလာခဲ့အောင်မဲဆိုင်ကိုလာအားပေးအောင်မဲငါညီမလေးချစ်လို့ရေမိုင်လေးမိုင်လေးမာယရနာလေးကျေးဇူးများကြီးတင်ပါတယ်အေးမမကိုချစ်လို့ဟုတ်တယ်ညီမလေးမယနာနဲ့တကယ်နမဲတူနမဲတူတကယ်နမဲတူမမနဲ့ပွဲမှာလေဘော့စ်ကွိုင်းရဲ့ပွဲမှာခင်းသွားတာညီမလေးမယနာလေးရေကိုယူတဲ့ကျေးဇူးတင်ပါတယ်အပေါ်ဝါလေးရှိပါတယ်မိုင်လေးမယနာလေးရေကျမ်းမာပါစေချမ်းသာပါစေကိုစနေဖျားကျမ်းမာရှင်လန်းပြီးချစ်ညီမလေးရဲ့လုပ်ငန်းလုပ်သမားကင်သမားအားလုံးဆန်းဆန်းရရအစဉ်ပြေပြီးတော့ချစ်ညီမလေးဒီထက်မကမယနာလေးပူချောပူလှပြီးတော့ဘာပဲလှုပ်လှုပ်ဘာပဲအဲဘယ်ဟိုပဲတော်တော်လူချစ်လူခင်ပေါများပြီးတော့မိုင်ယရနာလေးအောင်မြင်မှုထိတ်ဆုံးမှအမြဲတမ်းတည်ရှိပါစေမမကိုချစ်ပေးလို့လည်းအများကြီးကျေးဇူးတင်ပါတယ်မမနဲ့နာမည်တူလေးမိုင်လေးမိုင်လေးကိုအရင်ချစ်ပါတယ်ချစ်ညီမလေးဒီထက်မကစီးပွားရေးဒီလားတိုးတက်ပါစေချစ်ညီမလေးကျေးဇူးတင်ပါတယ်ဒါလေးကျေးဇူးပါညီမလေးဟုတ်ဒါလေးယူပါပါညီမလေးမမလေးပင်ထောက်ထားတယ်မီလေးဒီကညီမလေးညှော်ညှော်နေရဲ့ချစ်ညီမလေးဟိုချစ်ညီမလေးသွားလိုက်နော်မီလေးနော်အောက်ဆုံးမှမမပင်ထောက်ပေးထားပါတယ်ချစ်ညီမလေးကျေးဇူးအများကြီးတင်ပါတယ်မိလေးကြောက်လိုက်တာကြောက်လိုက်တာလေးရဆုနဲ့ပြရပါစေချစ်ရတဲ့မမမိုင်းနဲ့မိုင်းရတနာလေးရမိုင်းလေးရကျေးဇူးတင်ပါတယ်ချစ်ညီမလေးဘန်ဘန်မလေးကိုလူတွေဟောလာပြီကိုလူတွေရဲ့မိုင်းရတနာတို့ဘန်ဘန်တို့ဘန်ဘန်ရေဘန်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 လေးဘာယူမလဲဘန်ဘန်လေးဟာဘန်ဘန်ဘောစီဘောစီဘန်ဘန်မဖြာလန်းတာဆိုပြပါရောတဲ့ဆိုပြမယ်နော်မမကတိအတိုင်းမမ SJ ယမင်းလေးဟုတ်တယ်အကုံလှတယ်မမအားပေးလို့ရမမဒီမှာစိန်လက်စုခုနှစ်သိန်းခွဲအယွန်းတက်တယ်မမညီမလေးညီမလေးတော်ဝယ်ဝါတယ်အယန်းလှတယ်မမဆိုပြမယ်နော်လွမ်းနာဟုတ်တယ်မမမယန္နာလာပြီးတဲ့ချစ်စရာလေးကျေးဇူးပါမယန္နာလေးကျေးဇူးအများကြီးတင်ပါတယ်မမကိုချစ်လို့ဝယ်ပေးရတဲ့ကဲမမဆိုပြမယ်နော်လွမ်းနာလွမ်းဖြာလွမ်းနာMDB မဲမရရသည်ကြည်မာနွယ်အေးလေးအသက်ကြီးလာလေးလှလာလေးမရဲတဲ့ကျေးဇူးပါမီးလေးလွမ်းနာကြကစေယုံပေါ်ရောက်လာဝေးဝိုင်းဆရာဝန်ကြီးရဲ့ဆင်းနေမိဘူးဆရာဝန်မယနာလေးဟုတ်ခဲ့တယ်မီးလေးမီးလေးချောလေးဆရာဝန်ကြီးရဲ့သူ့ကိုခဏလောက်ခေါ်ပေးပါလက်ဖြန်ကပရိဒါရများလေးမမဆိုပြီးနေနော်သွေးမသိသေးဘူးHoo.
ดริลลาตักเตะดริลลาชิดเตซีมันมันตักบ้าสยามวันจีเยตุกงาลาขอบีบ้างาฮาพวยยาเบเมขาดลิชูไม่เนเซชิมาเนตันลิจายเนี่ยลงพวยลาเมเนลาตริมีสิลตักบ้าเมลูเบลาเกบ้าปันซีริมลูบูเฮลาลาใจที่สิริเดเมมาปาเจสุนยายจะมาเลยแกมาเชื่อมามาสูบบีบีเนาะมามายาวาลุมามาสูบบีบีเนาะเตลี่ตะเชลี่ก้าวเนี่ยมามาเอ๋ยังก้าวเนี่ยมามาอันนี้ตะเชลี่อ่ะก้าวเจสุบ้าเชื่อมาเอ๋ยเจสุนยายจะมามามาเอ๋ยตึงเพื่อหายกันจีอ่ะตึงเพื่อฮักมามาวันไหนทวีเจสุบ้าเชคลี่ดาลีอ่ะรอดีมาเนาะดาลีอ่ะรอဟုတ်တယ်စာသားတွေမားနေတယ်မမလေးအမလေးဝင်းနိုင်တွေ့တည်ရတော့ကိုယ့်ရဲ့ fan တွေကတည်ရကိုယ့်ရဲ့ fan တွေက SJ ယမင်းနဲ့ပန်းစီရတော့ယူလာမှာမမကျေးဇူးပါဟာကိုခက်နဲ့ဗန်ဗန်လေးနဲ့ဝင်ကြည့်နေကြတယ်အပေးပါအပေးပါဟုတ်ကိုခက်ဟေးအေးဖိုင်ဒဇင်လေးကျေးဇူးပါဆွေးတယ်တဲ့မြေကြီးထွန်းရေဟုတ်ပါတယ်မီလေးအော်ဒါလေးဒါလီအားကြတော့မမခုနှစ်သိန်းခွဲနဲ့ရမှာဖြစ်ပါတယ်ဒါလေးတွေအိုက်တန်လေးအရန်တန်နဲ့ဒီအဲ့ဒါလေးကဘာလေးလဲမမီရယ်ဆိုပြနောက်နောက်တကွင်းအားပေးလို့ရှင်မှားမိရယ်ဆိုရင်တချင်းအစ်စ်လေး night life အကြောင်းတွေကိုဆိုထားတာ night life သွားတဲ့ဟိုပါပေါ့နော်အချစ်သူစုံတွဲလေးတွေအကြောင်းပေါ့ဘာကြီးလဲကလေးဒီမလေးတိုင်းခင်ခင်ပါလဲမိလေးမင်းကိုလို့ငကလေးပြပေးမယ်နော်ဟုတ်ကဲ့ပါငကလေးဘယ်နှသိန်းဝင်းချင်လေးတွေကကြည့်ချင်လဲပြောပေးပါဝေဝေမင်းကိုလွင်လေးယောက်ျားလေးဝတ်လားမင်းကလေးဝတ်လားမမကိုပြောပေးပါနော်မင်းကိုလွင်လေးဒါလေးကတော့လက်စွပ်လေးတွေအရန်တန်အရန်လှတဲ့ဒီမှာနော်လက်စွပ်ကလေးတွေအော်ဖန်ဆိုမဲ့အကောင့်မရှိတာဝန်းနေတယ်อ๋อกรุ๊ปนี่ชื่อกรุ๊ปนี่ชื่อเตเลกรุ๊ปนี่ชื่อกูอัพไปมั้ยกัวมัมม่าไม่ชื่อญาสาตาก็บีบีมาชื่อป่าล่ะเนี่ยญีๆโทป้าได้ป้าได้บีบีมาชื่อนอกมาถ่ายนี่ไงดาเลียจ้ะรอฉิไล่ตามัมม่าเอ๊ะเบเนี่ยมิงคลาวุฒส่งเลยเห็นละอ่ะมะวาเลียนอกนี่ล่ะไม่ตีว่ะนอกดาดาเลียรอ23 ใน 5,800 มาอ๋อฮะๆมิ้งโกลืนลิมะม่าสู่ฐาลีไม่ปะเตยอูเนาะนักกะคลีหยินปะไปเมะนักบะละวินจินละบะละวินจินละต้องจินละตัวตันตันลีเลยชื่อมะม่ารสีมาลิ10ทิ้งยะนี่ซะชื่อหรอล่ะมีเลยหรอ15ทิ้งวินจินยะนี่ซะชื่อโกอีซันมิ้วไนวินไนทวีเจซุวาฉิโกอีซันมิ้วไนโกอีซันมิ้วไนมะนัดเพียนเนาะบะบ้านไม่หยอกเตยอูฐาลีอ่ะ18ทิ้งละไลตาကြာ cross လောက်ထားလို့တင်နေ9နာရီချင်းဒါလေးကရရမေမေသမီးဒီယာနဲ့ပဲလွှင့်မယ်သမီးကြိုက်တယ်ဟွာဟွာဟွာလေး pride လိုက်ပါအောင်မေမေဒါဆိုဒါလေးက18သိန်းမှာနံပါတ်2က14သိန်းရဟာအကြောင်းလားပေါ့နော်မေမေဒါလေးက18သိန်းနံပါတ်1ပါမိုင်လေးရေအောင်မောင်မိုင်လေးရောင်ဖြစ်တယ်ဘသူဟိုကောင်လေးကိုမင်းကိုလွှင့်ရေနံပါတ်1ပါနံပါတ်1ကိုမင်းကိုရေကိုင်းမင်းကိုရဲ့မောင်လေးဘန်ဘန်နှစ်ပတ်လည်းလက်စာဝယ်ပေးမလို့လားတီစောလေးကမမောက်4000မှမြင်ပြီးကလေးကအရန်ချစ်တာတဲ့ကျေးဇူးပါကလေးနံပါတ်1ကနံပါတ်1ကညီမလေးခင်ပပရေကျေးဇူးပါနံပါတ်1က18သိန်းနံပါတ်1ကနံပါတ်1က18သိန်းနံပါတ်1က18သိန်းမှာကိုခန့်ရေးသားရှေတတိယဘန်ဘန်ရောသားရှေရောရန်တတိယတယ်မမရဲ့နေမောင်ရှေသည်နံပါတ်1က18သိန်းမှာตาลิล่ะเนาะตลอดลิล่ะในกะกลีซะปะไปนี่บาริชิโกมิงโกลวินซะปะไปนี่บาริเนาะนัมเบอร์1 18ทิ้งมาวาจึดต่อเมชิมาเลยโอเควาตัวเนี่ยดูจึดตัวอ่ะบากลีเยโกเนี่ยไม่ใส่มาดาลิอ่ะรอนัมเบอร์1นัมเบอร์1กับล่ะนัมเบอร์1กับ14นัมเบอร์1กับ14ทิ้งเนี่ยนัมเบอร์1กับ14ทิ้งมานัมเบอร์1 14ทิ้งนัมเบอร์1 14ทิ้งนัมเบอร์1กับ14ทิ้งนัมเบอร์1กับ14ทิ้งมาနံပါတ်3လေးပြမယ်နော်နံပါတ်2က14သိန်းမှာစိတ်နှကတ်ကလေးတွေပြပေးနေပါပြီရှင်စိတ်နှကတ်ကြီးပေါ့နော်ဒါလေးက14သိန်းမှာဒါလေးဒါလေးကနံပါတ်3နံပါတ်3က14သိန်းဘေ့ချ်က cross လုပ်ရင်မရဘူးထင်တယ်ခဏလေးမမအဲ့လိုပဲဖြစ်တယ်နှကတ်ကြော်သေးလေးရေကြော်သေးလေးလေးနံပါတ်3ဒါလေနံပါတ်3က14နံပါတ်3လည်း14ပဲနံပါတ်3လည်း14ပဲနံပါတ်3လည်း14ပဲ
นับไปต้องสลีบ่ะนับไปต้องสลีบ่ะนับไปต้องสลีบ่ะเนาะนับไปต้องเลสลีอ่ะยังหล่าเลยสิสิ่งนักขัดลีดิวเซติงวิ่งจีลีเนี่ยเป็นยังไงส่วนอ่ะยังจำมาเลยกูคิดมาบ่เนาะทารีสุสลีติงพี่ป่าเลยสิเวเมโซลูชันทารีสลีติงมาสลีติงนับไปโฟนับไปโฟนั่นสันเนนั่นสันเนลีติงจีเบนับไปโฟนั่นสันเนลีติงมานับไปโฟนั่นสันเนลีติงเนาะดาลีอารอนนั่นสันเนลีติงพี่ป่าเลยสิดาลีอารอนนั่นสันเนลีติงมาดาลีชีป่าเลยสิNumber five, 30ป่ะရှင်30 30ဖြစ်ပါတယ် Number five, 30 ပါ ဒါလေးကတော့30 30ဖြစ်ပါတယ် Number 4လည်းအရန်လှတယ်เนาะ14 30တန်လေးလည်းအရန်လှတယ် Number five, 30 30ဖြစ်ပါတယ်ဒါလေးရှိမယ်ကဲအောက်ကနေပြန်ပြီးပြပါမယ်number 10 14 14 30ဒါလေးကဟုတ်ဒါလေးက14သိန်းမှာ number 10 18သိန်းမလို့ယောနေရမယ်4သိန်းဒါလေးကတော့18သိန်းမှာဒါလေးကတော့မိုင်လေးပြမယ့်ဟာလေးကတော့ဒါလေးကတော့18သိန်းဖြစ်ပါတယ်ဒါလေးကတော့18သိန်းဒါလေးကတော့18သိန်းဖြစ်ပါတယ်18သိန်းမှာဟုတ်ပြီလေး18သိန်းဝယ်ပါကလေးရေဒါလေးကတော့နံပါတ်1ကကြတော့14သိန်းမှာနံပါတ်2 14သိန်းနံပါတ်5လာဟုတ်တယ်ဈေးလဲလာတယ်နံပါတ်1က14သိန်းနံပါတ်2က14သိန်းနံပါတ်3ကအရေးကြလဲရပါတယ်เนาะအော်တခုလေးပြောဖို့အရေးကြလဲရပါတယ်ဆိုတဲ့အကြောင်းလေးပြောချင်ပါတယ်ဒါလေးကနံပါတ်3က14သိန်းနံပါတ်3က14သိန်းမလေးကိုတကယ်ကြော်ညာလေးဝင်ချင်ပါတယ်14သိန်းရှင်နာနာနဲ့မေးမယ်ဆိုပေးမယ်เนาะနံပါတ်4ဝယ်ရင်ဆိုပြမယ်သဲလေးအစ်ပရမိုးရဲ့ဘောစီမှာအပြေဘာမှလေးချက်စရာလေးကို့မောင်ရှည်တွေတရားပြီးတတရားကို့မမကိုကြည်ုံဝန်းရံနေရဒါလီယာနေကြီးထုံးနဲ့ဒါလီယာကြောက်ဘလောက်လဲသမီးဆို24သိန်းမှာဒါ24သိန်းဒါကကြောက်24သိန်းအရင်တန်ပါတယ်နော်24သိန်းနံပါတ်3ဒါ24သိန်းဟောနံပါတ်3ကြိုက်တယ်တဲ့ဟိုကနံပါတ်3 14သိန်းမယ်နံပါတ်3က14သိန်းမယ်လုံးဝတန်တယ်ဒါနံပါတ်5သိန်း30အခုခေ14သိန်းဆိုတာအခုရွှေဈေးနဲ့ပေါ့အလကားရတယ်လို့ပါပဲเนาะဒါလေးကတော့နံပါတ်5သိန်း30ဖြစ်ပါတယ်အခုကရွှေဈေးစိန်ဈေးအကုန်လုံးတက်နေရဖြစ်ပါတယ်အကုန်လုံးတက်နေရဆိုတော့လေဒါလေးဆိုလို့ရှင်လည်းအရင်ပန်းဆန်ရေဟုတ်ကျေးဇူးပါနံပါတ်3 MC သားလေးကြိုက် MC သားလေးကြိုက်တယ်ဆိုရင်လူသားဆန်လိုက်တော့မောင်လေးမတော်အောင်ဒါလေးနံပါတ်3 14သိန်း14သိန်းနံပါတ်3က14သိန်းဒီနံပါတ်3လေးဝင်မယ်ဆိုလို့ရှင်ဒါ14သိန်းဖြစ်ပါတယ်ဒါလေးက Go Friends ကျေးဇူးပါမိုင်လေးအပေးနေရတော့ကျေးဇူးပါဒါလေးကတော့14သိန်းဖြစ်ပါတယ်ဒါ14သိန်းမှာဒီမှာเนาะဒါလေး14သိန်းဒါလေးရှိပါတယ်14သိန်းမှာဒါလေးယူမယ်ဆို14သိန်းဒါလေးစပါအောင်လင်းခန့်ဒီမှာပါရှင်ဒီမှာ14သိန်းမှာဒါလေးရှိမယ်14သိန်းမှာဒါလေးပါရှင်14သိန်းတော်တော်လှတယ်တဆိုင်လုံးကဘယ်ကျန်ကတဲ့သူကဘယ်ကျန်ရဖြူသက်လုံးဝဖွင့်နေရမယ်လုံးဝကိုဒီမှာဆိုလို့ရှိရင်စိန်ဆိုလို့ရှိရင်လုံးဝအာမခံတယ်အေးချစ်စရာလေးချစ်စရာလေးချစ်စရာလေးမိုင်လေးချစ်ညီမလေးလုံးဝတန်တယ်မီလေးရေမီလေးဒီမှာထည့်ယူမယ်ဆိုမီလေးထည့်ယူလိုက်တော့သဲလေးစိုက်ပြန်မီလေး14ရတယ်မီလေးအရန်လာတယ်မီ14သိန်းဟာလေးလာတယ်တော်တော်လာတယ်မိုင်လေးချစ်စရာလေးစိုက်ပြန်ပြီတဲ့ချင်းညီမလေးအရန်လာတယ်မီလေးမိုင်လေးနံပါတ်3မာယေရနာလေးနံပါတ်3လေးလာတယ်နံပါတ်3က14သိန်းတန်လဲတန်တယ်သူကလေဒါလေးနံပါတ်တော်တော်တန်တယ်မီးရယ်ဒါလေးကတော်တော်တန်တယ်မီးလေးလွဲသွား6သိန်းလုံးလွဲသွားပြီတဲ့မိုင်လေးကမိုင်လေးမာယေရနာကျေးဇူးအများကြီးချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ခဏပြန်တော့ပြန်စားပါရဲ့ဟုတ်ကမမဝယ်ထားတဲ့ဟာနဲ့ဝမ်းဆက်ခုနကမမဝယ်ထားတဲ့ဟာနဲ့ဝမ်းဆက်တယ်17သိန်းငကလေးမမရန်နာတယ်တော်တော်ဖြစ်ကြိုက်တယ်ကျေးဇူးပါပန်းဆန်လေး cross လေးကိုလေသမီးဖြတ်ပြီးတော့အဲ့ live ပြန်ရက်ပြတယ် live ပြန်ရက်ပြီးအဖြစ်ပြန်လုံးလိုက်မယ်ဒီဟာလေးပြအောင်ပြလိုက်ဟုတ်မိုင်လေးကိုအရင်ပြလိုက်အောင်မယ်ပြပြန်နဲ့ပြန်စားလိုက်မိုင်လေးခုနကဝယ်ထားတဲ့လက်စွပ်လေးနဲ့ဝမ်းဆက်တယ်ဒါလေးပြန်ဆက်သက်သိန်းလာဒါလေးဟာလားသမီးမိလေးမိုင်လေးဒါတပွင့်လေးဒါလေးကဝမ်းဆက်ဆက်သက်သိန်းနဲ့မိုင်လေးဒါ14နံပါတ်3က14သိန်းဒါနံပါတ်6ပေါ့ဒါလေးကနံပါတ်6အမမခုနဟာနဲ့ဝမ်းဆက်ဗမခုနဟာနဲ့ဝမ်းဆက်အဲ့လေးလိုက်ပါလားဒါလေးလာရယ်နော်မီလေးဒီဟာလေးအရန်လာတယ်ချင်းညီမလေးချင်းညီမလေးယူလိုက်မယ်ဆိုအရန်လာတယ်ချင်းညီမလေးရင်နာနာနဲ့မေးမယ်ဟွာဖြစ်ပေးမယ်ရင်နာနာနဲ့မေးမယ်ဆိုပေးမယ်နော်မိုင်လေးဝင်ရင်နာနာနဲ့မေးမယ်ဆိုပေးမယ်မိုင်ရနာလေးဝမ်းဆက်လို့ဆက်တဲ့ကျိုးလည်းရှိရယ်ကျိုးလည်းရှိရယ်နော်မီလေးအော်ကျိုးလေးပါချစ်စရာလေးတော့လို့တပွင့်တပွင့်လို့တက်တက်လေးဆိုပိုဆန်နေဟုတ်ကဲ့အဆန်းစာဆိုမယ်အဲ့လို
ตัดเสื้อสาบูเซนคือตัวเตลี่เลยใช่ไหมชิสยาลีทาลี่อาบูเซนนี่ลีทาลี่อาเซชิตเองต้องมีอุปกรณ์มาต้องเซชิตต้องมีอุปกรณ์มาต้องเซชิตเองเนี่ยมีลีไอ้ยันล่ะมีลีมาคุณนักการีอยู่ล่ะกันแล้วคุณนักการีนักการีนั่นละสุดเลยนะใช่ไหมจูเลียนนักการีนั่นละสุดเลยเช่นไรดอเช่นไรเช่นเสียเลยจะพูดอะไรดอแต่เล่แต่เนี่ยสิงห์สิงห์ละชี้เหี้ยเกาหลีเกาหลีเกาหลีกับมาเลเซียเกาหลีไม่ต้องมีเลยยันเสียเลยค่ะจ้ะโอ้แซนเลยเนี่ยเช่นเสียเลยผิวสวยเลยเอ้ยผมสูงแน่เลยจะพูดไหนจ้าเลยอภวินแน่จ้าเนาะลืมเนี่ยตั้งแต่ตัวเราอ่ะคุณลืมมันลืมหมอผมมันลืมเหรอไม่ดิชื่อชื่อเลยชื่อชื่อเลยอภิไลต์ดอกเชื่อเสียเลยมาม่าใหม่ลีมาม่าใหม่ยานาลีล่านี่ย่อเลยชิซุเตมาเรลีปิชกูเปลี่ยนเพชรเปลี่ยนเพชรตามมุทาลีนะไปครอบกูเพชรไหลมาม่าครอบเพชรปีรอมาลุไหลกูท่าเลยเปลี่ยนจะเปลี่ยนจะลาเมใหม่ลีนอกตะไลฟ์กูแม่ผ่าน้องตั้งไลฟ์กูลาแกเนาะใหม่ลีเนาะเปลี่ยนจะลาเนี่ยแม่ผ่าเมไหนตั้งละไหนนอกตะไลฟ์กูลาเก็บไปเนาะ if you ชื่อเสียงญาณารีจิสุบาไนตะละกูลาเก็บนอกตะไลฟ์กูลาเก็บบาเนาะนอกตะไลฟ์กูลาเก็บไปบาลูกပြောချင်มาคุณน่ะแชร์ได้เตยลีแท้แชร์ไปเนาะมะม่าโหนอกตะไลฟ์มามะม่างวยตาดิผောက်တော့มั้ยติล่ะเนาะตะดาตา